ဒီနေ့1384ခုနှစ်တပေါင်းလပြည့်ကျော်နှစ်ယနေ့ခရစ်နှစ်2023ခုနှစ်မတ်လ9ရက်နေ့မင်္ဂလာရှိသောရက်မြတ်မှာမင်္ဂလာသရိုသမောင်ဝင်းလတ်ထွန်းမင်္ဂလာသရိုသမီးမနှမ်းဆိုင်အီတို့ကမိမိတို့ရဲ့မင်္ဂလာဥကိုအကြောင်းပြု၍မန္တလေးမြို့နိုင်ငံတော်ပရိယတ်တာနာတက်ကတော်၌စာကြစာသင်တန်ခါတော်အရှင်သူမြတ်တို့အားအာယုံစွမ်းဆက်ကလှူဒါန်းတဲ့ဘောဇနာဒါနကုသိုလ်မင်္ဂလာဖြစ်ပါတယ်မင်္ဂလာသရိုသားနဲ့မင်္ဂလာသရိုသမီးအတွက်ဒီနေ့စွမ်းအနုမောဒနာတရားအနည်းငယ်နာကြရအောင်နော်ဒီနေ့မင်္ဂလာသရိုသားနဲ့မင်္ဂလာသရိုသမီးအတွေ့စွာအနုမောဒနာတရားကတာကိတဇက်ကိုအခြေခံပြီးတော့ဟောကြားမှာဖြစ်ပါတယ်နော်တရားတော်ရဲ့အမိကတော့အချစ်ဖြစ်ပေါ်ခြင်းရဲ့အကြောင်းရင်းနော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတာကိတမြို့နော်ရောက်တာပေါ့ဖျားမှုရှိတဲ့တန်ဃာတော်တွေတာဂိတမြို့မှာသရင်သုံးတာမြို့မှာသရင်သုံးတယ်ဆိုပေမဲ့လို့မြို့ထဲတော့မဟုတ်ဘူးမြို့အပြင်ပေါ့အင်စနဝနတောကြီးထဲမှာသရင်သုံးတာနည်းနည်းမိုးတော့အလင်းရောက်တော့မြို့ထဲဆွန့်ခံကြွားတာနော်ဆွန့်ခံကြွားတော့မြို့အပြင်ထွက်လာတဲ့ပုံနာကြီးတယောက်ရှိတယ်ပုံနာကြီးကမြို့အပြင်ထွက်လာဖျားမှုရှိတဲ့တန်ဃာတော်တွေကမြို့ထဲဆွန့်ခံကြွားအဲ့ဒီမှာတွေ့တာပေါ့ပြီးတော့ပုံသားကြီးကဖះနဲ့တွေ့တွေ့ချင်းဖះရှင်ရဲ့ခြေောက်တွေကိုဖက်ထားတာဖက်ထားပြီးတော့ငါသားနဲ့မတွေ့ရတာကြာပြီငါသားဘယ်သွားနေတာတို့အတို့မိဘတွေကအသက်ကြီးပြီတာသမီးဆိုတာအသက်ကြီးတဲ့မိဘတွေကိုပြုစုရတယ်မဟုတ်လားဒါကြောင့်အိမ်လိုက်ခဲဖះမှုရှိတဲ့တန်ဃာတော်တွေအိမ်ပြင့်သွားတာအိမ်ပြင်သွားတော့ဟောပုံနေမာကြီးပေါ့ဒကမာကြီးဒကမာကြီးကထွက်လာပြီဒကမာကြီးကလည်းအဲ့လိုလျှောက်တာပဲဟာငါသားပြေးသွားနေတာတို့မတွေ့ရတာကြာပြီအဲ့ဒီလိုပြောပြီးတော့သားကြီးတို့သမီးကြီးတို့ဟောသားတို့သမီးတို့လာကြဒီမှာနင့်အကိုလာနေပြီပူကြဟောသူ့ရဲ့သားသမီးတွေကိုခေါ်လိုက်တာအဲ့ဒီဖျားမှုရှိတဲ့တန်ဃာတော်တွေကိုပုံနာကြီးဇနီးမောင်နှံနှစ်ယောက်ကဆွန့်ကတ်တာနော်ဆွန့်ကတ်ပြီးဘုရားရှင်ကဇရာတုတ်ကိုဟောကြားလိုက်တာအဲ့ဒီတုတ်တန်တရားအဆုံးတော့ဇနီးမောင်နှံနှစ်ယောက်အနာဂါမိဖူတည်သွားကြတာအဲ့ဒီလိုနဲ့ဘုရားမှုရှိတဲ့တန်ဃာတော်တွေကြောင်းပြန်ကြွသွားတာတန်ဃာတော်တွေတိထားတာကဘုရားရှင်ရဲ့ခမဲတော်ကသောဒရဏမင်းတရားကြီးမေတော်ကမဟာမာယာဒေဝီတိထားကြတာလေအခုပုံသားကြီးဇနီးမောင်နှံကသူသားလို့ခေါ်နေတာဒါဘာကြောင့်ပါလေအဲ့ဒီလိုဘုရားကိုရှောက်ကြတာပေါ့နော်ဘုရားကမင်ကြလိုက်တာကပုံသားကြီးကတဲ့အတိတ်ဘဝတုန်းကဘဝ900ဟောအဖေတော်ခဲ့ဘူးတာနော်အဖေနဲ့အနေနဲ့ဘဝ900ဦးကြီးအနေနဲ့ဘဝ900ဦးလေးအနေနဲ့ဘဝ900တော်ခဲ့ဘူးတာပုံနှီးမကြီးရလဲအဲ့ဒီလိုပဲမိခင်အနေနဲ့ဘဝ900ဒေါ်ကြီးအနေနဲ့ဘဝ900ဒေါ်လေးအနေနဲ့ဘဝ900ပုံနာကြီးနဲ့ဘဝ1500ဒေါ်တာပေါ့ပုံနှီးမကြီးနဲ့ဘဝ1500အဲ့တော့ဘဝအလုံးပေါင်းဘဝ3000ဆွေမျိုးတော်ဆက်ခဲ့တာနော်အဲ့လိုဆွေမျိုးတော်ဆက်တဲ့တန်ရောစဉ်ကဒီဘဝဒီပါလာတာအဲ့ဒီတန်ရောစဉ်ကိုကြောက်နော်ပုံနာကြီးကသူသားလို့ထင်တာအတိတ်ဘဝကတန်ရောစဉ်နော်အဲ့ဒါကြောင့်တန်ဃာတော်တွေကဘုရားရှင်ကိုရှောက်တာဘာနေဘုန်းတော်ကြီးမတော်မူတမန်ဆရာဘုရားကထံတိနေရောအဘဲချစ်ချင်းကြောက်ဧတဧတတိနေရောဘယ်တော့တော့ချစ်ချင်းမျိုးဒီကထာဘယ်တော့လဲတိတ်တိတီရာတနီအချစ်ဘာကြောင့်ပ
ဖြစ်ပေါ်လာရတာတုံးလို့လျှောက်တာပေါ့နော်အဲ့ဒီလိုလျှောက်တော့ဘုရားရှင်ကမိန့်ကြားလိုက်တာဖြစ်ပေါ်လာရခြင်းရဲ့အကြောင်းကနှစ်မျိုးရှိတယ်နံပါတ်1အတိတ်ဘဝအကြောင်းအတိတ်ဘဝတုံးကညီကူမောင်နှမဆွေမျိုးသားချင်းပေါ့နော်အခုမန္တန်းနဲ့နော်မောင်ဝင်းထွန်းမောင်ဝင်းလာထွန်းနဲ့မန္တန်းတို့ကလည်းအတိတ်ဘဝတုံးကဆွေမျိုးတော်ဆက်ခဲ့ကြတာပဲအဲ့ဒီတန်ရောစဉ်ကပါလာတာဒါနံပါတ်1နော်ဖြစ်ပေါ်လာခြင်းရဲ့အချစ်ဖြစ်ပေါ်ရခြင်းရဲ့အကြောင်းအဲ့ဒါပဲအတိတ်ဘဝကဆွေမျိုးတော်ဆက်ခဲ့ရမယ်နော်တော်ဆက်ခဲ့ပြီးတော့တတိယတည်းပဲနေခဲ့ဘူးရမှာနော်ဆွေမျိုးသားချင်းတော်ဆက်ခဲ့တာနော်ညီကိုမောင်နှမလည်းတော်ဆက်ခြင်းတော်ဆက်မယ်နော်ဇနီးမောင်နှံအနေနဲ့တော်ဆက်ခြင်းလည်းတော်ဆက်ကောင်းလိမ့်မယ်မိခင်ဖခင်အနေနဲ့တော်ဆက်တယ်လည်းဖြစ်ချင်းဖြစ်လိမ့်မယ်ပေါ့အတိတ်ဘဝတုန်းကနော်ပိဿုပါဏဟိတေနဝါတဲ့အခုဘဝမှာတော့ပိဿုပါအကျိုးစီးပွားတရားနဲ့တရားအမိတဟဲပြုပြီးနေကြရထိုင်ကြရတာလေအဲ့ဒီအကြောင်းကြောင့်တဲ့တန်ရောစဉ်လို့ခေါ်တဲ့အချစ်ဆိုတာဖြစ်ပေါ်လာတာအဲ့တော့နံပါတ်1အတိတ်တုန်းကဆွေမျိုးတော်ဆက်ခဲ့ဘူးတဲ့နံပါတ်2ပိဿုပံဘဝမှာတရားနဲ့တရားအမိတည်းပြုပြီးနေကြရထိုင်ကြရတယ်အဲ့ဒါကြောင့်တန်ရောစဉ်လို့ခေါ်တဲ့အချစ်ကဖြစ်ပေါ်လာတာဒါကြောင့်ဒီနေ့မင်္ဂလာသရုပ်သာမောင်ဝင်းလာထောင်းเนาะမင်္ဂလာသရုပ်မိမနာဒီဘဝမှာတယောက်ကိုတယောက်အကျိုးစီးပွားဖြစ်အောင်နေရမယ်ထိုင်ရမယ်တယောက်ကြောင့်တယောက်နားလည်ရမယ်တယောက်ပေါ်တယောက်မေတ္တာရှိရှိပေါင်းသင်းဆက်ဆံနေထိုင်ရမယ်မေတ္တာတရားကအရေးကြီးတာမေတ္တာတရားရှိမှတောင်းဆိုဆိုတာဖြစ်တာเนาะတရားပေါ်တရားမေတ္တာကြီးအောင်သူ့ကြိုးစည်းပါကိုကြိုးစည်းပါနားလည်ပေးရမယ်ခွဲခြားလို့မရတော့ဘူးเนาะမင်းတို့နှစ်ယောက်အဲ့ဒီလိုဆိုလို့ရှိရင်မင်းတို့နှစ်ယောက်ဒီဘဝဒီလိုတရားနဲ့တရားအကျိုးစီးပါအတူတူလောကန်နေကြမယ်ဆိုလို့ရှိရင်တန်တရာမှလည်းမင်းတို့နှစ်ယောက်တောင်းဟောစဉ်ကရှိနေဦးမှာပဲနိဗ္ဗာန်မရောက်ချင်းမရောက်မချင်းတောင်းဟောစဉ်ကရှိနေမှာနော်အဲ့ဒါကြောင့်မင်္ဂလာသရုပ်သားမောင်ဝင်းလှထွန်းနဲ့မင်္ဂလာသရုပ်သမီးမနန်းဆိုင်အီတို့ဇနီးမောင်နှံနှစ်ယောက်ဒီဘဝမှာတယောက်ပေါ်တယောက်အမိပြုပြီးနေထိုင်ကမြတ်စွာဘုရားရှင်ရဲ့တပည့်သားပြီးပြီးမြတ်စွာဘုရားရှင်ရဲ့တရားတော်တွေကိုလိုက်နာကျင့်သုံးပြီးတော့နောက်တစ်ချိန်မှာအရိယသူတော်ကောင်းကြီးတွေကိန်းအောင်မှုလေရောစံပြောရာဖြစ်တဲ့ပြိဋိဘံတစ်ဖက်ကံကိုရောက်ရှိနိုင်တဲ့မင်္ဂလာသရုပ်သားနဲ့မင်္ဂလာသရုပ်သမီးများဖြစ်ကြပါစေကုန်တည်း